နွေဦးကာလမှာပဲအီယော်ရီမျိုးတစ်လျှောက်ကကြေးရွာတွေမှာရေအခက်ခဲတွေစပြီးရှိလာနေကြပါတယ်မတ်လပထမပတ်မှာပဲအီယော်ရီမြစ်မှာပေါ်ထွန်းလာနေတဲ့တောင်ကုန်ကြီးတွေကြောင့်သုံးရရရှိရေခတ်သူတွေဟာခရီးပိုဝိုးဝေးကိုဖြတ်တန်းခတ်ယူနေကြရပါပြီရေတန်းရရေအခုလိုနွေရာသီအစမှာတောင်ခက်ခဲနေပြီဖြစ်လို့လာမဲ့နွေရာသီအလယ်အတွက်ပုံမစိုးရိမ်နေကြရပြီလို့ဆိုပါတယ်အခုဆိုရင်အေယာရီမြည်ရာတောက်ဖို့မသင့်တော့ပါဘူးဒါကြောင့်တန်ရှင်းတဲ့တောက်ရေရဖို့ကန်းစက်နဲ့နီးတဲ့တဲတောင်တွေမှာကျင်းနေတူတိုင်ကြီးပြတ်တွေမြုပ်ပြီးစိတ်ရည်တွေကိုခတ်ယူနေကြရပါတယ်ငယ်ပေါ့ဖရမ်းကြီးလိုလောက်မယ်အေယာဝတီမြင့်တဲ့ကန္နာမြို့ရွာတွေဟာမိုးရေကနေစုဆောင်းထားတဲ့ကန်ရည်တွေကိုပဲတုံးဆွဲနေခဲ့ကြရတာပါဒါပေမဲ့ကန်ရည်တော်တော်များများကလည်းတန်ရှင်းမှုအားနည်းလာပြီးခန်းချောက်လူဖြစ်နေကြပါပြီအခုလိုနွေရာသီအစမှာဖြစ်နေတဲ့ရေအခက်ခဲကြောင့်လာမဲ့နွေရာသီတစ်လျှောက်လုံးဆိုရင်မနစ်ကတဲ့ပိုဆိုးတဲ့အခြေအနေဖြစ်နိုင်တယ်လို့ခန့်မှန်းပြောဆိုနေကြပါတယ်ကျွန်တော်မောင်တူးပါရင်ဒီဒေသမှာဖြတ်တန်းစီစဉ်နေတဲ့တန်လွင်မြင့်နဲ့မြစ်လက်တက်တွေကိုဖြတ်ပြီးဆယ်ရီဆောက်လုပ်မဲ့အစီအစဉ်တွေနဲ့ပတ်သက်လို့ကရင်ဒီလူမျိုးများအပေါ်ဆယ်ဖြင့်ထိုးစစ်ဆင်တိုက်ခိုက်နေမှုများရပ်ဆိုင်းပါလို့အမည်ပေးထားတဲ့အစီရင်ခံစာကိုကရင်ဒီဖွံ့ဖြိုးရေးသုတေသနအဖွဲ့ကဒီကနေ့ထုတ်ပြန်လိုက်ပါတယ်ကရင်ဒီဖွံ့ဖြိုးရေးသုတေသနအဖွဲ့ရဲ့အစီရင်ခံစာနဲ့ပတ်သက်တဲ့ရင်းစာရှင်းလင်းပွဲတရက်ကိုလည်းထိုင်းနိုင်ငံနယ်စပ်မြို့တစ်မြို့မှာကျင်းပခဲ့ပါတယ်မြန်မာအစိုးရနဲ့တရုတ်အကြီးစားရေအားလျှပ်စစ်ကုမ္ပဏီတစ်ခုဖြစ်တဲ့ Daran Corporation တို့ပူးပေါင်းပြီးဆယ်ဆောက်လုပ်ရေးစီမံကိန်းအတွက်တိုက်တာမှုတွေစတင်နေပါပြီဆောက်လုပ်မဲ့ရေအားလျှပ်စစ်စီမံကိန်းတွေကတော့မီဂါဝတ်600ရှိတဲ့ရွာသစ်10မီဂါဝတ်130ရှိသွန်မြင့်10နဲ့မီဂါဝတ်130ရှိတပတ်10တွေဖြစ်ပါတယ်အမေအစိုးရဟာအခုလိုရေအားလျှပ်စစ်စီမံကိန်းနဲ့ပတ်သက်လို့ဒေသခံတွေကိုအသိပေးရှင်းလင်းတာမျိုးမရှိတဲ့အပေါ်ဒေသခံတွေကကြေညာမှုမရှိတဲ့အပြင်စီမံကိန်းလုံခြုံရေးကိုအကြောင်းပြပြီးစစ်တပ်တွေတိုးချဲ့လာမှာကိုလည်းစိုးရိမ်နေကြတာပါဒီမှာတူတယ်ဟိုที่เมสุดาจีตัวได้อีริยาจีออกมายောက်ตําแหน่งอีริยาดิโอเว้ยจนเราตั้วโลยะเอ้อดูจนเราไม่ตั้วเราปิดตามาดูสมมุติเสร็จอยู่เราโชยตัวปูล่ะแค่มาซโลสิตาได้ชาได้เนี่ยดิเดี๋ยวเนี่ยปล่อยไว้นาวตัวปูล่ะมาซโลมีญุทาได้มีญุไม้ทาได้เนี่ยดิถ้าจนเราเนี่ยปล่อยไว้เอ้อดูเนาะนาวจีตัวตําแหน่งหาดิเดี๋ยวแลตั้วเหรอวะเนาะสรุปကျမတော့ကိုပေါ်ဒီမှာလို့ဟာမျိုးနေစတော့ဒီဟာဒီကတိမတ်ခုထဲပဲတကယ်လို့လုံးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီတော့တော့ကျော်ဒီတော့ဘူးကြည့်ဘူးရတော့ဟိုပြလာဆရာပြီးတောက်သွားတဲ့လူမျိုးဖြစ်တယ်ပြင်းဒီဒေသမှာနာဖအစိုးရတပ်တွေနဲ့ KNPP တပ်တွေဟာဒီကနေ့အထိတိုက်ပွဲတွေဖြစ်နေစေပါဒေသခံတွေကတော့ဒေတာရင်းတည်ငြိမ်အေဂျင့်မှုရှိမှအမှန်တကယ်ဖွံ့ဖြိုးတိုးတက်နိုင်မယ်လို့ယုံကြည်နေကြပါတယ်စက်တီဆောက်ရေးစီမံကိန်းတွေကြောင့်တဘာပတ်ဝန်းကျင်ပျက်စီးဆုံးရှုံးမှုတွေရှိလာမဲ့အပြင်ဒေတာကန်တွေရဲ့စိုက်ပျိုးမြေဆုံးရှုံးမှုတွေနဲ့မြေချောင်းတွေကိုအားကိုမီခိုလုပ်ကင်စားတောက်နေကြသူတွေရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေပါထိခိုက်လာမှာဖြစ်တယ်လို့တဘာပတ်ဝန်းကျင်ထိန်းသိမ်းရေးသမားတွေကပြောဆိုနေကြပါတယ်ဒီသတင်းကိုကျွန်တော်သူရင်ဆိုးပေးပို့ခဲ့တာပါခင်ဗျာ